ဒီအားလုံးပဲမင်္ဂလာပါကျွန်တော်ဒီရက်တင်ကစားမှာဒီပုံစံမျိုးပေါ့နော် UI လေးတစ်ခုတိဆောက်သွားမယ်ဒါဆိုတော့ profile dashboard လို့ပြောလို့ရရပေါ့နော်ဒါဆိုရင်ကျွန်တော်အရင်တင်ကစားမှာလေ့လာခဲ့တဲ့ widget တွေကိုပဲတုံးပြီးဒီပုံစံမျိုးလေးတူအောင်လုပ်ကြည့်သွားမှာပေါ့ဒါဆိုရင်ကျွန်တော်ဒီမှာတစ်ခုနဲ့တစ်ခုထည့်ထားတဲ့ step widget ကိုတုံးမယ်ပေါ့နော်ပြီးရင်ကျွန်တော် column တို့ list တို့လည်းတုံးပြီးလုပ်လို့ရရပေါ့ okay အဲ့တော့ကျွန်တော်ဒီပုံစံမျိုးဆောက်သွားမယ်ဆောက်ပြီးဆိုတော့ကျွန်တော်ဒီမှာသွားပြီးတော့ body လို့ယူလိုက်မယ်ကျွန်တော်တို့ရဲ့ scaffold widget ထဲမှာမကျွန်တော်ကနှစ်ခုဆင့်ပြီးပြမှာဆိုတော့ column widget ယူလိုက်မယ်ပြီးရင် chair ဆိုတဲ့ property ကိုခေါ်ထားလိုက်မယ်ဘာလို့လဲဆိုတော့ကျွန်တော်ဒီအပေါ်ကတော့ state တစ်ခုဖြစ်မှာပေါ့ဒီမှာတစ်ခုနဲ့တစ်ခုထပ်ထားပေါ့ဒီအပြာကြီးပေါ်မှာဆိုရင်ဒီမှာ profile တစ်ခုရှိတယ်ဒီမှာစာနှစ်ခုရှိတယ် okay ပြီးရင်ကျွန်တော်ဒီမှာအဲ cat တစ်ခုကလည်းသူ့ပေါ်မှာထပ်ထားရပါတော့ပြီးရင်ကျွန်တော်ဒီမှာ setting icon လေးကလည်းဒီပေါ်မှာထပ်ထားတော့အပေါ်တစ်ခုက state ကိုယူသွားမယ်အောက်ကတော့ user container ပဲယူယူနော် sorry column ပဲယူ list view ပဲယူအတူပဲအတူတူပဲပေါ့ဒီအောက်ကဟာတော့ okay အဲ့ဒါဆိုကျွန်တော်ဒီမှာရေးသွားမယ်ဒီမှာဆိုပထမဆုံး state တစ်ခုယူလိုက်မယ်အပေါ်ဟာပေါ့ state ထဲမှာ chair run ကိုခေါ်ထားလိုက်မယ်ပြီးရင်ခဲကျောင်းဒီမှာအောက်ဆုံးကတော့အပြာအောင်ဖြစ်မှာပေါ့နော်အဲ့ဒါကိုကျွန်တော် container တစ်ခုယူလိုက်မယ် container ပေါ့ခဲ container ကိုကျွန်တော် height လို့ပေးလိုက်မယ် height ကို300လောက်ပေးလိုက်မယ်ပြီးရင် color ပေါ့ color ကိုတော့ကျွန်တော်ထားပါတော့ colors.black ဆိုပြီးပေးလိုက်မယ်ပြီးရင်ကျွန်တော် controls နှိပ်လိုက်မယ်နှိပ်လိုက်ရင် sorry blue ပေးလိုက်မယ်ပြော black မဟုတ်ဘူး blue လို့ပေးလိုက်မယ်ပြီးရင်ကျွန်တော် controls နှိပ်လိုက်မယ်နှိပ်လိုက်ရင်ကျွန်တော်ဒီမှာအပြာအောင်လေးပေါ်လာပြီပေါ့ကြော်ဒီပုံလေးကတိုင်မှာပေါ့โอเคဝင်ပြီးရင်ကြော်ဒီပုံမှာဒီ profile ပုံလေးပါမှာပေါ့အဲ့ဒါလေးကအဝိုင်းလေးဖြစ်မှာပေါ့โอเคအဲ့ဒါဆိုကြော်ဒီလောလောဆယ်ဒီ step ထဲမှာထည့်ရင်လည်းရတယ်ဒါမှမဟုတ်ကျွန်တော်ဒီ container ထဲမှာရေးရင်လည်းရတယ်ပေါ့โอเคဒါမှမဟုတ်ကျွန်တော် container ထဲမှာရေးကြည့်မယ် container ထဲမှာ chain တစ်ခုထည့်လိုက်အောင်ပေါ့နော် chain ထဲမှာအဲ့ profile အဝိုင်းလေးကိုထည့်လိုက်မယ်အဲ့ဆိုကျွန်တော်ရင်းဆုံး profile နဲ့ယူလို့ရတဲ့ website ကိုတွားလိုက်မယ်တွားပြီးရင်ကျွန်တော်ဒီမှာ random user.me ဆိုတဲ့ website ကိုဝင်လိုက်မယ်အဲ့မှာကျွန်တော်ပုံလေးယူလို့ရတယ်ပေါ့ကြည့်တာဖိုတိုဆိုတော့တွားလိုက်မယ်ဒါမှမဟုတ်ကျွန်တော် API နေပါရဲ့ယူလဲရရပေါ့ဒီမှာတော့အသေးပဲယူလိုက်မယ် okay ဒီမှာကျွန်တော်ပုံတစ်ပုံအဆင်ပြေတဲ့ပုံတစ်ပုံပေါ့နော်အမှကျွန်တော် right click နှိပ်လိုက်မယ်နှိပ်ပြီး copy image address ဆိုပြီးတော့နှိပ်လိုက်မယ် okay ပြီးရင်ကျွန်တော်ဒီမှာ network image ပေါ့နော် network image တစ်ခုယူမှာဆိုတော့ image.network ဆိုပြီးယူလိုက်မယ်ပြီးရင်ကျွန်တော်ခဏ link ကို paste လုပ်လိုက်မယ်ပြီးရင်ကျွန်တော် control s နှိပ်လိုက်မယ် okay နှိပ်လိုက်ရင်ကျွန်တော်ဒီမှာပေါ်လာပြီပုံတစ်ပုံပေါ့ okay ကျွန်တော် container ဒီမှာ screen အပြည့်မပေါ်ဘူးဖြစ်နေတယ်အဲ့တော့ကျွန်တော် width ကိုယူလိုက်မယ် width ကို screen ရှိသလောက်ပေါ်မယ်ဆိုရင် dev.infinity ပေါ့ပြီးရင် control s နှိပ်လိုက်မယ်နှိပ်လိုက်ရင်ကျွန်တော်ဒီမှာ screen အပြည့်ပေါ်လာပြီပုံလေးကလည်းပေါ်နေပြီပေါ့ okay အဲ့ဆိုအဲ့ပုံကိုကျွန်တော်အဝိုင်းဖြစ်အောင်လုပ်မယ်လုပ်မယ်ဆိုတော့ကျွန်တော်ဒီ widget တစ်ခုရှိတယ်ပေါ့နော် socket avatar ဆိုတဲ့ widget ပေါ့ဒီ socket avatar ဆိုလို့လာမယ်ပြီးရင်ကျွန်တော် control s နှိပ်လိုက်မယ်နှိပ်လိုက်ရင်ကျွန်တော်ဒီမှာ socket avatar ကအဝိုင်းပေါ်တယ်ဒါပေမဲ့ကျွန်တော်ဒီ container အမြင်ရှိသလောက်ယူနေရပေါ့အဲ့တော့ကျွန်တော်အဆင်မပြေဘူးအဆင်မပြေတော့ကျွန်တော်ဒီမှာradius ဆိုပြီးယူလိုက်မယ် radius ဆိုတာသူ့ရဲ့အချင်းဝက်ပေါ့နော်ဒီမှာအချင်းဝက်ကိုကျွန်တော်ဒီမှာတက်မှတ်လို့ရတယ်ပေါ့ဥပမာကျွန်တော်100လောက်ပဲတက်မှတ်လိုက်မယ်ပြီးရင် control s နှိပ်လိုက်မယ်နှိပ်ရင်ဒီမှာပြောင်းမသွားဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော် container မှာ alignment ပေးဖို့လိုတယ် alignment ဆိုရင်မှကျွန်တော်ဒီမှာထားပါတော့ alignment.center ပေါ့ပြီးကျွန်တော် control s နှိပ်လိုက်မယ်နှိပ်လိုက်ရင်ဒီမှာ while လောက်တေးသွားပြီဒါပေမဲ့ပုံကသူနဲ့ fit size မကျဘူးပေါ့မကျတော့ကျွန်တော်ဒီ chain နေရာမှာ background image ဆိုပြီးပြောင်းပေးလိုက်မယ် background image က image widget ကိုယူတာမဟုတ်ဘူးသူကပါอยู่เลยสรแล้ว sorry มา column comma ဖြုတ်လိုက်မယ်တော့ပါလဲဆိုတော့ဒီမှာ image provider ကိုယူတာပေါ့အကြောကြော network.image ကိုဖြတ်လိုက်မယ်ဖြတ်ပြီးတော့ network image လို့ထားလိုက်မယ် image.network ဆိုတဲ့ widget ကိုဖြတ်ပြီး network image ပေါ့ network image ကတော့ image provider ပေါ့သူက okay ပြီးကျွန်တော် control s နှိပ်လိုက်မယ် okay နှိပ်လိုက်ရင်ကျွန်တော်ဒီမှာ while လေးပေါ်လာပြီအဲ့ဒါကတည်းနဲ့ကြီးနေတော့ကျွန်တော်သေးလိုက်မယ်80လောက်ထားကြည့်လိုက်မယ် okay အဲ့တော့ကျွန်တော်ဒီမှာကျွန်တော်ပုံလေးကနေတူသွားမလားဆိုတော့အန်ကြီးနေသေးရပေါ့နော်ကျွန်တော်ကနည်းနည်းလေးโอเคအဲ့တော့ကျွန်တော်မှာ50လောက်ယူကြည့်လိုက်မယ်ပြီးကွန်ထရိုးနှိပ်လိုက်မယ်နှိပ်လိုက်ရင်တော်တော်သေးသွားပြီအဲ့ဒါကြောက်လဲ60လောက်ထားလိုက်မယ်โอเคပြီးရင်ကျွန်တော်မှာဒီပုံတွေကလည်းမတူတာဒီပုံတော့မှကျွန်တော်ဒီမှာအပ်ဘာကဒီမှာကျွန်တော်အရေးလေးဖြစ်နေတဲ့ပုံတော့မှဖြစ်ဘူးပေါ့သူက iOS မှာဆိုတော့โอเคအဲ့ဆိုကျွန်တော်အဲ့အပ်ဘာကိုလည်းကျွန်တော်တွားလိုက်မယ် elevation ပေါ့ elevation ကို 0.0 ဆိုပြီးထားလိုက်မယ်ပြီးရင်ကွန်ထရိုးနှိပ်လိုက်မယ်နှိပ်လိုက်ရင်ပျောက်သွားပြီပါโอเค sorry ကျွန်တော်ဒီမှာအပ်ဘာမှာဖြုတ်ပလိုက်တော့မယ်နော်အပ်ဘာမှာဖြုတ်လိုက်တော့မယ်ကျွန်တော်ပြီးကျွန်တော် control s နှိပ်လိုက်မယ်နှိပ်လိုက်ရင်ကျွန်တော်တို့ကလည်းတူနေတဲ့အတွက် container ရဲ့ height ကို400လောက်ထားကြည့်လိုက်မယ် okay အဲ့ဒါဆိုရင်ကျွန်တော်ပုံနဲ့ရနဲ့နည်းနည်းတော့ဆင်သွားပြီပေါ့ okay အဲ့ဒါဆိုကျွန်တော်အရင်ဆုံးဒီ setting icon လေးပေါ်အောင်လုပ်ကြည့်မယ်ပေါ်အောင်လုပ်ကြည့်မယ်ဆိုတော့ state ထဲမှာပဲပေါ့နော်ဒီ container ရဲ့အပြင် chain run ထဲမှာရေးရအောင်ပေါ့အဲ့ဆို container ရဲ့အောက်မှာ comma ခံလိုက်မယ်ခံပြီးတော့ icon ပေါ့နော် icon button ဖြစ်မှာပေါ့ setting ဆိုတော့နှိပ်လို့ရအောင်ဆိုဒီမှာတော့ကျွန်တော် UI တင်ကန်းစာဆိုတော့ဘာနှိပ်ရင်ဘာဖြစ်မယ်နေမထဲတော့ဘူး on press မှာအလွတ်ထားခဲ့လိုက်မယ်ပြီးရင် icon widget ကိုခေါ်လိုက်မယ်ပြီးရင် icon. setting ပေါ့နော် setting ဆိုယူလိုက်မယ်ပြီးရင် control s နှိပ်လိုက်မယ်
นี่แหละจอดีที่สุดมาตัวปอนี่บ่โอเคเอาจอดี position สุดวิจัยในโอเวอร์เมจเนาะ standard position จอดีลีลาบีตัวอีสุดโอเคเอาจอดีไอคอนวิจัยบ่มา one with a วิจัยสุดนี่แหละไหมเปลี่ยน position บ่โอเค position บ่ได้มาเปล่า sorry โอเค position มาจอดีตั้มไปเลยยาเลยไปเลยสุดจอดี x y เนี่ยตั้มไปเลยยาเลยบ่เนาะโอเคเอาจอดีโน้ตตัวบ่เนาะตัวตั้มไปเลยไหมตัวกูจะท้าบ่เนาะ30เราท้าจีเลยไหมโอเคเอาเอาเนเน่ซินลาพี่ต่อเนี่ย30กว่าลาพี่ปุ๊โอเคเอาจอไรกันนี่แหละ30เราท้าจีเลยมั้ยโอเคเอาจอดิน้อมอ่อปอทัวพี่ไหนหลุเลยยาเลยปอไอคอนบัตตันสรุปโอเคอะล่ะส่วนยินจนก็ဒီกองอผุเลเปียงไล่ปอเนาะไอคอนโอเคเอาจอมาคาลาส่วนมาคาลาส.ไวท์พี่จอคอนโทรลเอสไหนไล่มั้ยโอเคไหนไล่ให้จอมาคอนเทนเนอร์สอรี่เซตติ้งไอคอนนี่อ่ะဒီท้องมาปอลาพี่ปุ๊โอเคเอาจอดิสตาร์นะคู่ปออ่ะลงจีมั้ยsorry มาจารย์เราหมองๆและยางกงเมียนมาป่ะอะไรปองลงจีมั้ยลงมั้ยสรุปมา2คู่ผิดเนี่ยป่ะเนาะ2คู่ผิดแล้วจารย์ก็โคลันตะคู่อยู่เลยยาได้2คู่ลงตะคู่ที่ทาเลยยาได้ป่ะโอเคทีมาแล้วจารย์โคลันนี่ตะคู่อยู่ไล่มั้ยโคลันป่ะพี่เชรันป่ะตะคู่ก็หมองๆป่ะเนาะเทสวิจเจอร์ตะคู่ผิดเด้โอเคเอามาหมองๆป่ะเนาะหมองๆสรุปยาไล่มั้ยพี่จารย์คอนโทรลสไนไล่มั้ยพี่เนวีซิมูเลเตอร์มาชี้ไล่มั้ยส่วนหมองๆเนี่ยไถ่ซุ้งมาตอปอนเลยเนี่ยน้องเมียออกป่ะก็พี่นอกตะคู่ตัดเทไล่มั้ย test widget เนี่ยญามาป่ะนอกตะคู่อ่ะก็พี่จอคอนโทรลเอสไล่ไล่มั้ยไล่ไล่ให้จอมามองๆญามาป่ะ tap for อ่ะตัว top ไถ่ซุ้งป่ะนอก top left มาตั้วปูอ่ะป่ะอ่ะสอจอ position widget เนี่ยออกไล่มั้ย one width สอยมามา position ป่ะโอเค sorry position มาชายชี้ไปตาไปได้ไม่รู้โอเคพี่จอ position ก็ที่ออกมาป้อจินน่ะป่ะออกมามาตูก็ปုံเนี่ยออกมาปอจินน่ะวะเนาะอะสุปုံเนี่ยออกมาสรุปปုံก็ถ้าว่าเราตะมาดีเราคอนเทนเนอร์400เนี่ยเลยส่วนปုံก็อะเลเตะๆมาปอล่ะสรุปถ้าว่าเราตะมา200จ่อมาอย่างอ๋อปုံเนี่ยไฮก็เลยเรเดียสก็80สรุปเราตะมา80ชื่อ280ออกมาปอมาอย่างอ๋อโพซิชั่นเนี่ยตัดแม่มั้ยส่วนโอเคอะสุตอกกูเราถ้าว่าเรา280สรุป300ลองท้าจิไล่มั้ยพี่จอคอนโทรลสไนไล่มั้ยโอเคอะสุตะมาปอล่ะพี่โอเคอะสุจอดีอะเลกองมาปอจินน่ะวะดีกองก็อะเลกองปอจินน่ะสรุป left ก็เลย0 right ကိုလည်း0ထားလိုက်မယ်အဲ့ဒါဆိုရင်ဒီအလဲကောင်တက်တက်မှာပေါ်မယ်โอเคအဲ့ဒါကျွန်တော်ဒီစာလေးကိုလည်းနည်းနည်းပြင်ကြည့်မယ်ပေါ့ပြင်မယ်ဆိုတော့ဒီမှာမောင်မောင်ကနည်းနည်းကြီးတယ်ရန်ကုန်မြန်မာလည်းနည်းနည်းတီးတယ်အဖြူရောင်ပေါ့နော်သူတို့နှစ်ခုလောက်အဲ့တော့ဒီမှာကျွန်တော် style property ကနေပဲပြင်လိုက်မယ် test style ပေါ့ test style ဆိုပြီးဒီကောင်ကိုကျွန်တော် font size ကိုဒီကောင်ကိုတော့25လောက်ထားကြည့်လိုက်မယ်ပြီးရင်ကျွန်တော် color ပေါ့ color ကတော့ကျွန်တော် white ပေါ့နော်โอเค sorry ပြန်มาသွားပြီးมาသွားလဲဆိုတော့ဒီ font style ရဲ့နောက်မှာပဲก็มาคันได้มั้ยพี่กาลาป่ะ colors dot white โอเคพี่ก็ control s ไล่ไล่มั้ยไล่ไล่ให้จอมามองๆสวยปอลาพี่โอเคทําให้ตึมไม่ดูได้ปุ๊เนาะไม่ดูได้တော့จนเปียงจีมั้ย30ลองท้าจีๆไล่มั้ยโอเคพี่จอบูดินไล่มั้ยตัวโฟนเวทป่ะเนาะโฟนเวทကိုโฟนเวท dot บูป่ะโอเคพี่จอ control s ไล่ไล่มั้ยไล่ไล่บูดินทัวร์พี่จนออกกูเนเน่ยောက်ล้นเนี่ยป่ะทีอ่ะเนี่ยชินไล่ให้จนအဲ့တော့ကျွန်မကျွန်တော် position က300ထားတဲ့နေရာမှာ290လောက်ပဲကျွန်တော်ထားကြည့်လိုက်မယ်။ဟိုရတော့ပေါ်တိုးသွားပြီ။အောက်ကကျွန်တော်မြန်မာရန်ကုန်မြန်မာလား။ Okay ရန်ကုန်မြန်မာပေါ့နော်အောက်က။ Okay အဲ့ဒါကိုလည်းကျွန်တော်ရေးလိုက်မယ်ရန်ကုန်မြန်မာပေါ့။သူ့ကလည်း font size လေးကျွန်တော်ပေးလိုက်မယ်ပေးမယ်ဆိုတော့အောက်တစ်ချောင်းမှာပဲကျွန်တော် style ကိုခေါ်လိုက်မယ်။ style ဆိုပြီး text style ပေါ့။ text style ဆိုပြီးကျွန်တော် font size ကို25ပေးမယ်။ပြီးရင်ကျွန်တော် color ပေါ့နော် color ကိုလည်း white ပေးလိုက်မယ်ဒီကောင်။โอเคพี่จอคอนโทรลเอสနေလိုက်မယ်အဲ့တော့ရန်ကုန်မြန်မာပေါ်လာပြီသူတို့နှစ်ခုကြာမှာကျွန်တော်နည်းနည်းလေးချားရပေါ့เนาะချားတော့ကျွန်တော် site box တွေဝိုင်းနဲ့ချားလည်းရတယ်ဒါမှမဟုတ်ကျွန်တော်ဒီမောင်မောင်ရဲ့နောက်မှာပဲကျွန်တော်မြင်းဆောင်အန်ခံလိုက်တော့မြတ်လွယ်လွယ်ပေါ့เนาะ new line တစ်ချောင်းနှစ်ချောင်းလောက်ဆင်းပေးလိုက်မယ် baseline and baseline ဆိုပြီးခံလိုက်မယ်ပြီးရင်ကွန်ထရိုးဆနေလိုက်မယ် oh sorry ဒါမှမဟုတ်ဘူး excellent မဟုတ်ဘူးကျွန်တော်တို့ဒီ select ဖြစ်ရမှာရှင်နော်ကွန်ထရိုးဆနေလိုက်မယ်ကျွန်တော် okay အဲ့တော့ကျွန်တော်မှာအောက်ကနှစ်ချောင်းဆင်းတော့ပျောက်သွားပြီတစ်ချောင်းပဲဆင်းလိုက်မယ်โอเคยางกงမြန်မာဆိုပြီးပေါ်လာပြီโอเคဒါမှမဟုတ်ကျွန်တော်ဒီထဲရတဲ့တိတ်မတူဖြစ်နေပါတော့အဲ့ဆိုကျွန်တော်ဒီကွန်တိန်နာ size လေးကိုနည်းနည်းမြင့်ပေးလိုက်မယ်ကျွန်တော်450လောက်ထားကြည့်လိုက်မယ်โอเคအဲ့ဆိုတော့ကျွန်တော်တို့ยางกงမြန်မာပေါ်လာပြီအဲ့ဆိုဒီထဲမှာကျွန်တော်ထည့်ဖို့ cut တစ်ခုလိုပဲပေါ့နော်ဒီမှာ cut widget လေးတစ်ခုလိုတယ် cut widget ထဲမှာဆိုရင်လည်းထည့်ရမယ့်အားလည်းအများကြီးပဲကျွန်တော်ဒီမှာဒါဆိုရင် column တစ်ခုဖြစ်မယ်
กอลันตะคูแล้วมารูทุกคู่ป่าขึ้นได้เลยป่ะโอเคอ่ะจนอะเราก็อเปลี่ยนมาวิดเจ็ตทุกคู่ตัดสอดไล่มั้ยฟังก์ชันเนี่ยวิดเจ็ตไปสอดไล่มั้ยวิดเจ็ตป่ะเนาะอะเราก็เอาว่าเราจะนำเมลแก้วิดเจ็ตไปไล่มั้ยแก้ไอเทมไปไล่มั้ยเนาะ sorry แก้ทุกคู่ลงไม่อยู่จนไอเทมไว้อยู่ไล่มั้ยไอเทมก็บาเลยสรเราจนเราอย่างงี้จี้ไล่มั้ยส่วนนี้ดีกว่างะกอลันตะคูขึ้นมาป่ะเนาะไอกอลันเนี่ยมามา3คู่ป่าสรรูทุกคู่ถ่ายไปไล่อิ่มจี้โอเคอ่ะจนมากอลันวิดเจ็ตทุกคู่อยู่ไล่มั้ย sorry return column ป่ะเนาะ widget ဆိုတော့ widget widget return ပြန်လို့ရတယ် column share run ပေါ့ပြီးရင်ကျွန်တော်အပေါ်ကကျွန်တော်သူကစာတစ်ခုပေါ့เนาะ test widget တစ်ခုအောက်က test widget တစ်ခုနည်းနည်းကြီးတယ်ပေါ့เนาะအောက်ကဟာတော့ okay အဲ့တော့ကျွန်တော်နောက်မှာ semi column ခံပေးလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ test widget တစ်ခုယူလိုက်မယ်အဲ့ဒါကိုထားပါတော့ဒီမှာအတီမထားလို့ဆိုတော့ကျွန်တော် string ပေးလိုက်မယ် string title ပေါ့เนาะဒီမှာ title ကိုယူလိုက်မယ်လော့ဆယ်တော့အစမ်းအနေနဲ့ကျွန်တော်ရေးကြည့်မယ် site ဒီပါရေးတည်သွားအောင်လို့ photo ပေါ့ကောโฟโต้ซวยจอ control s name ไปปอมหมดโอเคมานอกทุก test widget ตัวคู่อยู่ไล่มั้ยอะเราก็900ป่ะเนาะโอเคนี่มา title เนี่ย set title ซวย title เนี่ย message ซวยยีทาไล่มั้ยจอโอเคดิกองก็ถ้าเราดิกอง title ดิกอง message เนี่ยทาแก่ป่ะดิเบย์อยู่ตรงนั้นยาอยู่ป่ะเนาะโอเคอ่ะจอมา cat นอกทุก widget ตัวคู่ถ่ายอยู่ไล่มั้ย widget ป่ะอะเราก็ดิ row กดซาปิ้วด้วยหาป่ะเนาะอะเราก็ cat row ลงไปไล่มั้ยโอเคပြီးအဲ့တော့ကျွန်တော် return ပြန်လိုက်မယ် widget က e ပါလဲကျွန်တော်တို့โอเคဒီမှာ return ပေါ့เนาะ return ဆိုရင် row တစ်ခု return ပြန်လိုက်မယ်သူ့ကိုတော့ကျွန်တော် row ထဲမှာ children ပေါ့ children ထဲမှာကျွန်တော်ဘာထည့်မလဲဆိုရင်ဒီ cut item တွေကိုထည့်ကြည့်မှာပေါ့เนาะအဲ့ဆို cut item ပေါ့ title message ပေါ့ပထမတစ်ခုကဘာလဲဆိုတော့ဒီမှာကြီးလိုက်မယ်ဆိုရင် photo follower following ပေါ့เนาะโอเคအဲ့ဆိုကျွန်တော်ဒီမှာ photo ပေါ့เนาะ photo ကိုသူက900လို့ပြောထားတယ်ကြိုက်တာထည့်လိုက်ပေါ့เนาะဒါတော့အတိအကျမတူလဲရပါတယ်โอเคအဲ့တော့ကျွန်တော်တို့ထပ် cut item 3ခုထားထားပါဘောနော်သူတို့ထဲမှာချားရလေးတောင်ပါသေးတယ်လောလောဆယ်မထည့်သေးဘူးကျွန်တော် photo ဒီမှာသူက follower နဲ့ following ဘောနော် follower လို့ထည့်လိုက်မယ် follower နောက်တစ်ခုက following ဘောနော် okay ပြီးရင်ကျွန်တော်ဒီ cut row ကိုကျွန်တော် cut widget တစ်ခုနဲ့အုပ်ပြီးခေါ်လိုက်မယ်အဲ့တော့ကျွန်တော်ဒီ step widget တွေက position ရဲ့နောက်မှာ comma ခံလိုက်မယ်ပြီးရင်ကျွန်တော် cut widget တစ်ခုယူလိုက်မယ်แกปอนเนาะแกแท้มามาชายปอชายกูบาอยู่เลยสรเราจะดิแกโรอยู่ไล่มั้ยแกโรปอคือพี่จะคอนโทรลสไล่ไล่มั้ยไล่ไล่แกปุจัดจีอ่ะอบมาปอนะพี่อะเราก็เลยเราท้องสันไดโพซิชั่นเนี่ยอุ้มปอเนาะโพซิชั่นเนี่ยอุ้มมั้ยสรเวนวิดวิดเจ็ตปอเนาะพี่มาโพซิชั่นปอคือโพซิชั่นเนี่ยอุ้มไล่พี่พี่เราด่าบอทอมอ่ะนี่สอยู่ปอเนาะบอทอมประมาณ0ไปท้าจีไล่มั้ยท้าไล่เราแกก็ออกมาปอล่ะพี่โอเคဒီမှာကျွန်တော်ဒီအပြည့်မပေါ်ဖြစ်နေပါတော့အဲဆိုကျွန်တော်ဒီ row ကို main axis alignment ကိုတက်မှတ်လိုက်မယ် main oh sorry main axis alignment channel တော့မဟုတ်ဘူးကျွန်တော် channel အပြည့်မှာဖြစ်ရမယ် sorry ပါโอเคအဲဆိုကျွန်တော် channel out အကြောင်းဆင်းလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ main axis alignment ပေါ့ sorry main မတက်မဟုတ်ဘူး main axis alignment ဆိုရင်မှာ main axis alignment တော့ထောက်တော့ space between ဆိုတော့ယူလိုက်မယ် space around မဟုတ် space between ယူလိုက်မယ်ပြီးကျွန်တော် control s နှိပ်လိုက်မယ်ကပင်းကြော်ဒီ site ကိုလည်းအပြည့်ယူလိုက်မယ် main axis site ပေါ့ main axis site. မဇီမံပေးလိုက်မယ်ကျွန်တော်ပြီးကျွန်တော် control s နှိပ်လိုက်မယ်နှိပ်လိုက်ကျွန်တော်မပေါ်ဘူးဖြစ်နေအပြည့်မပေါ်ဘူးဖြစ်နေအပြည့်မပေါ်လည်းရတယ်ကျွန်တော်ဒီ position widget ကနေယူပေးလိုက်မယ်ယူပေးလိုက်မယ်ဆိုတော့ကျွန်တော် position widget မှာထားပါတော့ left ကို20 right ကို20လို့ထားလိုက်မယ်ပြီးရင်ကျွန်တော် control s နှိပ်လိုက်မယ်နှိပ်လိုက်ရင်သူ့အတူโอเคอ่ะจอดิกัดแท้มา elevation ละตําไปไล่แกกะจั่วตันเนี่ยสอ elevation ป่าเลยป่ะ elevation ကို 8.0 တော့ထားလိုက်မယ်โอเคအဲ့ဆိုရင်ကျွန်တော်ဒီမှာသူကတခုနဲ့တခု height တွေပါတယ်ပေါ့เนาะဒီမှာဆိုရင်โอเคအဲ့ဆို height တွေတက်မှတ်ကြည့်မယ်โอเค height တက်မှတ်လိုက်မယ်ဆိုတော့ကျွန်တော်ဒီ column widget ထဲကိုတွားလိုက်မယ် cut item တွေကိုတွားလိုက်မယ်တွားပြီး column ထဲမှာပထမဆုံးအပေါ်မှာလက် size box လေးတခုထည့်လိုက်မယ် size box ကို height ထည့်လိုက်မယ် height ကို50လောက်ထားလိုက်မယ်ကျွန်တော်โอเคပြီးရင်ကျွန်တော်ဒီ test widget နဲ့ test widget နှစ်ခုချားမှာလဲ height 50လောက်ထပ်ထားလိုက်မယ်။အောက်မှာလဲကျွန်တော် comma ခံပြီးတော့ height 50ထပ်ထားမယ်။ပြီးရင် control s နှိပ်လိုက်မယ်။ okay နှိပ်လိုက်ရင်ကျွန်တော်နည်းနည်းတော့များသွားပြီပေါ့နော်။ဒီမှာဆိုရင်ဘယ်လောက်ရှိလဲဆိုတော့50လောက်မလိုဘူးပေါ့နော်။ကျွန်တော်20လောက်ဆိုရင်ကိုရမယ်ထင်တယ်။ okay ပြီးရင်ကျွန်တော် control s နှိပ်လိုက်မယ်။ okay နှိပ်လိုက်ရင်ဒီလောက်ဆိုအဆင်ပြေတယ်နော်ကျွန်တော်။ okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီကောင် cut ကိုကျွန်တော်တို့ကဒီတိုင်းမထားဘူးဒီပုံမှာ overlap ပေါ့နော်ထက်နေတဲ့ပုံစံမျိုးလှုပ်ချင်တာပေါ့လှုပ်ချင်တာဆိုတော့
เราขณะก็แก้ position ตัวอะไรไม่ position ตัวพี่รู้พอตรงนี้จะทำว่าไม่เนี่ยตอนที่เราทำจะได้ไหมโอเคแล้วจะเราแก้กับเอากูยาวตัวให้บ่ทำไมมีเอามีเอาบอลลูเลสเราจะเอาดีสเตทให้มาคลิปสเตท property ชี้เลยคลิป behavior มาคลิปก็ลงว่าแน่ทำอะไรไหมคลิปดอกคลิปดอกแน่บ่เนาะช้าๆไม่เท่าโอเคแล้วจะเรามาเอากูมีเอาลาบีโอเคแล้วจะ position ไม่เนี่ย20อันนี้เนี่ยเนี่ยเนี่ยตัวไม่เนี่ย30เราทำจะได้ไหมที่ท้าไลน์มาแกเลยแท้นี่บ่มายังมาพ้งเนี่ยด้วยจ้ะไม้เนี่ยกู40ลောက်ท้าจิไล่มั้ยโอเคอ่ะแล้วสิ้นปีวายบ่ทีเนี่ยมาแล้วจ้ะดิโพซิชั่นนี่บาเนี่ยตั่วติชาตั่วมาเฉิงมีท้าให้สิ้นปีเลยบ่โอเคทีมาแล้วจ้ะผิดเลยไปท้าไล่มั้ยไม้เนี่ย50บ่โอเคแล้วพี่จ้ะมาเนี่ยเนเน่จี้กองเอาลงผู้ลูเลยด่าเนี่ยตู่อ๋องบ่โอเคอ่ะแล้วจ้ะโรมาเนี่ยจ้ะดิชื่อมาสเปลเลยช้าขึ้นเลยบ่โอเคอ่ะจอดิสเปซ between เนี่ยมาจอดท่าเอาสเปซ around ท่าได้มั้ยโอเคอ่ะจอดมาเนเน่จี้ก่อนว่าดิจ้าได้มาจอดดิมาส่วนดิไวดาร์นี่ป่าเลยบ่ดิมาส่วนดิไวดาร์นี่ป่าดิไวดาร์เราจอดอลวยคอนเทนเนอร์ไว้อยู่ไล่มั้ยตะชาโอเจ็ตดิเลยชื่อเลยบ่เนาะคอนเทนเนอร์ตะคู่ไว้อยู่ไล่มั้ยคอนเทนเนอร์มาจอดไฮบ่เนาะไฮโกตัวดิมาส่วนจอดบลาบ่ชื่อมั้ยตัว20 20อันเน้น60ลောက်60เอามาสายมาป่าไว้เนี่ย60ขึ้นนี่ป่ะเนาะอะสุจอมา60ทาไล่มั้ยไฮโกไฮโก60ทาไล่มั้ยพี่จอคาลาโกบแลทาไล่มั้ยคาลาดอกบแลป่ะเนาะบแลโกยูๆบแลไปฟาร์มไม่เท่อยู่เพลไม่เท่อยู่บแลไปโอเคพี่นอกมาคอมมาแคนมั้ยพี่จอคอทเวสนึ่งไล่มั้ยโอเคนึ่งไล่ยังจอบ่ปอขึ้นนี่เลยบาผิดเลยสรอกเวทก็เลยไปบ่รู้ดีอ่ะป่ะเนาะเวทก็ไปไล่มั้ยเวกโกจน3ลောက်ไปจิไล่มั้ยปิงคอนโทรลสนึ่งไล่มั้ยนึ่งไล่ปอลาบิ3ส่วนเนเน่เรา2นี่เลยสรุป2ลောက်ส่วนยอโอเค1ไปไล่มั้ยจนโอเคอะแล้วจนมาตะคู่ช้าตัวไปบ่โอเคอะแล้วไปจนดิคอนเทนเนอร์ก็ copy คูไล่มั้ย copy แล้วนอกแท้ดุติยาเนี่ยตัตติยาช้าเนี่ยมาแล้วแท้ไปขันไล่มั้ยปิงคอนโทรลสนึ่งไล่มั้ยโอเคนึ่งไล่ยังจนมาปอลาบิไต่ดอไม่ดูจนไฮไปอ่ะเนเน่ยาเนี่ยบ่ไฮโกจน40ลောက်ไปไล่มั้ยปิ้งคอนโทรลสนึ่งไล่มั้ยโอเคนึ่งไล่ถ้าสมมุติอศีเปียอีป่ะโอเคแล้วจนดีออกก็900ဆိုတဲ့ဟာကိုကျွန်တော်เนเน่จี้ไปโหลเลยป่ะဒီထဲอ่ะတိုင်းဆိုရင်โอเคแล้วจนดี900ဆိုတဲ့နေရာမှာအတေမထဲတော့เนาะကျွန်တော်ဒီ title နဲ့ message ကိုထည့်မယ်ပေါ့ဖိုတိုကိုဖြတ်လိုက်မယ်ဖြတ်ပြီးဒီမှာ title ပေါ့ title ပေါ့ပြီးရင်ဒီကောင်ကတော့ message ပေါ့เนาะကျွန်တော်โอเคပြီးရင်ကျွန်တော်ဒီ sorry မှာတော့ပါတယ်အဲ့တော့ကျွန်တော် style လေးပြောင်းလိုက်မယ်comma ป่ะเนาะ comma ဆိုပြီး style ပေါ့အဲ့ဒါကို test style ပေါ့เนาะ test style ဆိုပြီး font size ကို25လောက်ပေးကြည့်လိုက်မယ်ပြီးရင်ကျွန်တော် control s နှိပ်လိုက်မယ်နှိပ်အောက်ကလည်းကြီးလာပြီโอเคကြီးလာရင်ကျွန်တော်တူသွားပြီပေါ့ဒါနဲ့โอเคဒီမှာကျွန်တော်တို့ဘာဖြစ်လဲဆိုတော့ဒီနှစ်ခုချားထဲမှာချားတဲ့ဟာနဲ့ညားနေတယ်အဲ့ဒါဆိုကျွန်တော်30လောက်ပဲထားလိုက်မယ်โอเคအဲ့တော့ကျွန်တော်အဆင်ပြေသွားပြီသူနဲ့တော့လိုရရင်မတူဆိုတော့အဲကြီးလို့နည်းနည်းတော့တူသွားပြီပေါ့เนาะโอเคอ่ะจอดีแทปูตูจีนเนาะคอนเทนเนอร์ไฮท์ကိုမြင့်ပြီးมาပဲရမယ်အဲ့ဆိုကျွန်တော်ဒီ stat ထဲကคอนเทนเนอร์ไฮท์ကို900ပဲပြီးလိုက်တော့မယ်ကျွန်တော်โอเคကျွန်တော်ဒီ iPhone နဲ့ဟော sorry 900ဖြစ်ရမယ်โอเคအဲ့ဆိုကျွန်တော်ဒီမှာ900ပြီးလိုက်တော့လေဒီမှာအဆင်မပြေတော့ဘူးမောင်းမောင်းဒီပေါ်ရောက်သွားပြီအဲ့ဆိုကျွန်တော်မောင်းမောင်းပါတဲ့คอนเทนเนอร์ကိုလည်း position ပြန်ပြီးလိုက်မယ် top ကို position top ကို300ပြီးလိုက်မယ်390မဟုတ်300ပြီးလိုက်မယ်โอเคအဓိကတော့ကျွန်တော်ဒီ height ကို height ကိုနှစ်နဲ့စားပြီးတော့နည်းနည်းပိုအောင်ပါနော်အဓိကတွက်ကြည့်မယ်ဆိုတော့ဒီမှာတော့ကျွန်တော်အဆင်ပြေလိုပဲပြေးလိုက်မယ် okay အဲ့တော့ကျွန်တော်ဒီ overlapping budget ပေါ့နော်အဲ့ဒါတော့ပြီးသွားပြီဆိုတော့ကျွန်တော်အောက်ကကက်လေးလုပ်ကြည့်ဖို့တော့လိုသေးရပေါ့ okay အဲ့တော့အောက်ကကက်လေးလုပ်ကြည့်မယ်လုပ်ကြည့်မယ်ဆိုတော့အဲ့ဒါဆိုရင်ဒါ step budget ရဲ့အပြင်မှာရှိအောင်ပေါ့နော်အဲ့တော့ကျွန်တော်ဒီ step ကိုခဏ one ပိတ်ထားလိုက်မယ်ပိတ်ပြီးအဲ့ step budget နောက်မှာပေါ့နော် step budget နောက်မှာကျွန်တော် comma ခံလိုက်မယ်ခံပြီးတော့ရေးလိုက်မယ်ဘာတစ်ခုလဲဆိုတော့ကက်ဝက်ချက်ပဲเนาะသူကလဲကက်ထဲမှာချိုင်းတစ်ခုပါမယ်ပေါ့เนาะချိုင်းပေါ့โอเคချိုင်းထဲမှာကျွန်တော်ကော်လံတစ်ခုထည့်လိုက်မယ်သူကလဲအများကြီးပုံမှာဆိုတော့ channel ဆိုပြီးယူလိုက်မယ်ပြီးကျွန်တော် control စနေလိုက်မယ်โอเคအဲ့ channel ထဲမှာကျွန်တော်ဘာထည့်မလဲဆိုတော့သူကဒီမှာကြည့်လိုက်မယ်ဆိုရင် list item လေးထည့်လိုက်မယ်1 2 3 4 5ခုပေါ့เนาะ5ခုကိုကျွန်တော် list time လေးထားလိုက်မယ် list time ပေါ့เนาะ list time မှာသူက title ကိုပုံလေးတစ်ပုံထည့်မယ်ဒီ title ပေါ့เนาะ title မှာပုံတစ်ပုံထည့်မယ်ဆိုတော့အပေါ်အဝိုင်းလုံးမှာဆိုတော့အပေါ်ကနေတူအောင်လုပ်လိုက်မယ် circle avatar ပေါ့ circle avatar ဆိုပြီး background image အဲ့ဒါကိုကျွန်တော် online image ယူထည့်မယ် network image ပေါ့เนาะ
น้าว่าอีเมลจะอยู่อ่ะเด็กคู่อยู่เทมเองเทมเองสุดแล้วจะตัวตัวอะไรไหมตอนนี้ทำมาสิ่งปีเด็กบงตัวผมก็น้องจะมาก๊อปปี้กูได้ไหมก๊อปปี้อีเมลอัดไว้ก๊อปปี้อีเมลอัดไว้สุดแล้วอีเมลทายาเล่นบ่เนาะจะโอเคปีนจะเนาะมาตัวปีคอนโทรลในไหนไหมในปีจะซิมูเลต์ออกมาจีจีไหนไหมโอเคจีแลนด์มาไต่เตะสุดเลยของยาวเนี่ยจะลีดิ้งพี่อ่ะไหมสอรี่ลีดิ้งบ่เนาะโอเคอาจจะจะมาบอลาบีโอเคทำให้จะเอาดีมาส่วนตัวอะไรแท่นเนี่ยบ่เนาะจะแท่นอะไรบ่ตัวคอนเทนเนอร์เอาได้เลยมาบอลาสุดကျွန်တော်ကက်ပေါ်မှာသွားပြီးတော့ရှုပ်နေပေါ့အဲ့တော့ကျွန်တော်ဒီမှာ site ပေါ့လေးတစ်ခုပေးလိုက်မယ် site ပေါ့မှာ height ပေါ့နော် height ကတော့ကျွန်တော်ဘယ်လောက်ပေးရမလဲဆိုရင်ကျွန်တော်အပေါ် position ပေါ့နော် width ချက်မှာ minus 50ပေးခဲ့တယ်ပေါ့အဲ့တော့ကျွန်တော်အနည်းဆုံး50ထက်ကျော်မှရမယ်60ပေးလိုက်မယ်ကျွန်တော် pin control s နေလိုက်မယ် okay အဲ့တော့ဒီအောက်ကိုရောက်လာပြီသူကက် width ချက်နဲ့ထားရတဲ့အတွက်သူကလည်း one ဟိုကျွတ်တက်နေပေါ့နော် elevation ဖြစ်နေပေါ့ okay အဲ့တော့ကျွန်တော်ဒီ name တွေပါထည့်ကြည့်မယ်ခဏတူနဲ့တူသွားအောင် title ပေါ့ဒီမှာတူတူမလားတော့မသိဘူးအထည့်ကြည့်လိုက်မယ်ကျွန်တော် test widget တစ်ခုထည့်လိုက်မယ်ဒီမှာကျွန်တော် main ကလေးပုံဆိုရင်မဲ့ထားလိုက်ပါဦးကျွန်တော် edit widget ပြေးလိုက်မယ်ကပင်းကျွန်တော်မှာ control s နေလိုက်မယ်အဲ့ဒါမှာပေါ်လာပြီသူကပြီးရင်ဒီနောက်မှာလည်းဒီညာလေးပါသေးရပါတော့โอเคအဲ့ဒါကျွန်တော်အဲ့ဒါကိုလည်းထည့်လိုက်မယ်ထည့်မယ်အဲ့ဒါက trailing ပေါ့နော်ကျွန်တော်နောက်ဆုံးမှာအမီးမှာပုံမယ်ဟာဆိုတော့အဲ့ဒါကျွန်တော် icon တစ်ခုပဲယူလိုက်မယ်ပြီးရင် icon ပေါ့နော် icon.အာဘာဖြစ်မလဲမသိဘူးကျွန်တော်လည်းဘက်လည်းမသိဘူးဘက်ဘက်ဆိုလည်းကြည့်လိုက်မယ်ကျွန်တော်မဟုတ်ဘူးအဲ့ဒါမဟုတ်ဘူးဆိုတော့ကျွန်တော်ဒီမှာအဲ့ဒါနဲ့တူတဲ့ icon ကျွန်တော် material icon နဲ့မှာသွားရှာလိုက်မယ်ရှာမယ်ဆိုတော့ material website ကိုသွားလိုက်မယ်ပြီးရင်မှာ material icon လို့ရလိုက်မယ်ခင်ဗျာ material icon ပိုင်း Google ဆိုတာရှိတယ်အထက်ဝင်လိုက်မယ်ဝင်ပြီးကျွန်တော်ဒီအိုက်ဟာနဲ့တူတဲ့ icon တစ်ခုကိုရှာလိုက်မယ်ကျွန်တော် okayโอเคมาများရတော့တွေ့ပြီဒီမှာတွေ့ပြီကျွန်တော်โอเคဒီမှာ arrow forward ios တဲ့เนาะနာမည်อ่ะโอเคအဲ့ဒါကိုကျွန်တော်ထည့်လိုက်မယ် icon. arrow forward ios တဲ့โอเคပြီးရင်ကျွန်တော် control s နှိပ်လိုက်မယ်โอเคနှိပ်လိုက်ရင်ကျွန်တော်ဒီမှာပေါ်လာโอเคအဲ့တိုင်းမဲ့ကျွန်တော်တို့က3-4ခုထည့်มาဆိုတော့ဒီ list တိုင်းကိုကျွန်တော် copy ကူးလိုက်မယ် copy ကူးပြီးနောက်မှာကျွန်တော် comma ခံလိုက်မယ်ခံပြီးရင်ဆိုရင် paste လုပ်လိုက်မယ်ထားပါတော့လေးခုပေါ့ကျွန်တော်တူနဲ့တဘုံတိုင်းတော့တူစရာမလိုပါဘူးโอเคပြီးရင်ကျွန်တော် control s နှိပ်လိုက်မယ်โอเคနှိပ်လိုက်ရင်ကျွန်တော်ဒီမှာ၄ခုပေါ်လာပြီโอเคဆိုတော့တစ်ခုနဲ့တစ်ခုကြာမှလည်းမချတာဘူးဆိုတော့ဒီတိုင်းပဲပေါ့နော်အဲ့ဒါအောင်မှကျွန်တော်ပုံလေးပါလေးလိုက်ချင်းကြည့်မယ်ပေါ့နော်ပုံလို့နာမည်လို့ချင်းကြည့်မယ်ချင်းကြည့်မယ်ဆိုတော့ခဏက random user တော့ media ကိုတွားလိုက်မယ်ဒီမှာတယောက်ကိုထောက်လိုက်မယ်โอเคဒီမှာကျွန်တော်ယောက်ျားလေးကိုထောက်တော့မယ်နာမည်ပေးရခန့်ဒီမှာဆိုလို့မှာ copy image address ကိုယူလိုက်မယ်ယူပြီးရင်ကျွန်တော်ဒုတိယဟာပေါ့နော်ဒုတိယဟာရဲ့ကျွန်တော် background image မှာကျွန်တော်ခဏ copy ကူးလာတဲ့ဟာကိုပေးလိုက်မယ်โอเคပြီးရင်ကျွန်တော်ဒီမှာတူရဲ့ number လေးပြောင်းလူပြောင်းသွားထင်တာပဲโอเคအဲ့ control s နှိပ်လိုက်မယ်နှိပ်လိုက်တော့ပြောင်းသွားပြီသူကယောက်ျားလေးဆိုတော့ Elizabeth ပေးလို့မရဘူးပေါ့โอเคအဲ့ဒါကိုသူ့ကို Alexander လို့ပေးလိုက်မယ် sorry โอเค slow မောင်းမှမန်ဒီကတော့မဟုတ်ဘူးโอเคပြီးရင်ကျွန်တော်ဒီမှာနောက်ထပ်တစ်ခုကို number ပဲပြောင်းလိုက်တော့မယ်66လို့ပြောင်းလိုက်မယ်ပြီးရင်ကျွန်တော် name ကိုတော့ထားပါတော့တခုခုပြောင်းလိုက်မယ်โอเคပြီးရင်ကျွန်တော် control s နှိပ်လိုက်မယ်โอเคနှိပ်လိုက်ရင်မှလူလည်းပြောင်းသွားပြီအောက်ဆုံးတစ်ခုလည်းအဲ့လိုပဲလုပ်လိုက်မယ်ထားပါတော့သူ့ကိုတော့85လို့ပြောင်းလိုက်မယ်โอเคပြီးရင်ကျွန်တော်ဒီမှာလည်းတခုခုပေးလိုက်မယ်ကပြီးရင် control s နှိပ်လိုက်မယ်နှိပ်လိုက်ရင်ကျွန်တော်ဒီမှာပေါ်လာပြီပေါ့โอเคအဲ့တော့ဒီကက်ကြီးကဒီမှာတူရလဲဒီမှာကြွတက်နေတဲ့ပုံစံမျိုးလွတ်အောင်ပေါ့လွတ်အောင်မှာဆိုတော့ကျွန်တော်အိုက်ကက်ဝစ်ချက်ကိုတွားလိုက်မယ်တွားလိုက်မယ်တွားပြီးရင်ကျွန်တော်အမအလီဗေးရှင်းပေါ့နော်အလီဗေးရှင်းကိုတန်းလောက်ထားကြည့်လိုက်မယ်ကွန်ထရောလ်နှိပ်လိုက်မယ်နှိပ်လိုက်ရင်ကျွန်တော်ကက်ကတရားကကက်ကလည်းကြွတက်လာပြီပေါ့နော်โอเคအမသူ့ကိုကျွန်တော်ဒီဘေးတွေရောမြင်စေချင်တယ်ပေါ့နော်မြင်စေချင်တဲ့အတွက်ပက်ဒင်လေးပါလေးခံပေးဖို့လိုတယ်ပက်ဒင်ကကျွန်တော်ဒီကက်ဝစ်ချက်ထဲမှာမပါဘူးပက်ဒင်မို့မာဂျင်ဖြစ်မှာပေါ့နော်မာဂျင်ပေါ့โอเคအဲ့တော့ကျွန်တော်ဒီမှာ1 container နဲ့1လောက်လိုက်မယ်ပြင်ကြောင်းမှာ margin ပေါ့နော် margin ရော a insert. all ပဲယူလိုက်မယ်ကျွန်တော် all ဆိုပြီး20လောက်ထားကြည့်လိုက်မယ်ပြီးရင် control s နှိပ်လိုက်မယ် okay နှိပ်လိုက်ရင်ကျွန်တော်ဒီမှာတေးတောင်သွားပြီး10လောက်ပဲထားကြည့်လိုက်မယ် okay အဲ့ဒါဆိုကျွန်တော်ဒီမှာအဆင်ပြေပြီပေါ့နော်အဲ့တော့ elevation ကိုနည်းနည်းပို့ပေးကြည့်လိုက်မယ်50လောက်ထားကြည့်လိုက်မယ် okay အဲ့ဆိုတော့ကျွန်တော်ဒီ UI နဲ့တူတဲ့ widget တွေတခုကိုကျွန်တော်တို့လေ့လာခဲ့တာပေါ့နော်ကျွန်တော်လေ့လာခဲ့တဲ့ widget တွေကိုပဲတုံးခဲ့ရပါ
อันเดียวมาบ่าวจังโอ้สเตตุคอนเทนเนอร์รูรูโคลันรูบ่ปีนลิสต์ไทน์รูบ่อะไรตรงนี้จังโอ้มาเนเน่จีรูกองเนี่ยยูอันลิติสาวแค่อัพเชียบไปเนี่ยจีรูตัวมาเลย